ဒါကတော့ဝက်သားလွားဝက်သေးပြီးတော့ဒါကတော့မတို့ကိုယ်တိုင်လုပ်တဲ့ဆိုင်မှာကိုယ်တိုင်လုပ်တဲ့ဝက်သားပေါင်းပေါ့နော်ဝက်သားပေါင်းရှိမယ်ဒါကကြက်သွေးကေဒါကတော့စီချက်စီချက်ဒါကတော့ဟိုပါနော်ဒီနန်းနန်းပင်ရောကြက်သွန်မိတ်ကောရှမ်းနန်းရောကုတ်ပေါင်းထားတဲ့ဟာပြီးတော့ငရုတ်ကောင်းမှုတ်ပြီးတော့ဒါကဟိုပါပေါ့ထိုင်းပင်စိမ့်လို့ခေါ်တယ်ထိုင်းပင်စိမ့်ကတော့ဒီဝက်သွေးနဲ့ချက်တဲ့ထဲမှာပဲတမျိုးပဲအဲ့ထဲမှာပဲထည့်တယ်ပြီးတော့ဒါကဖတ်ထုတ်ရွက်ကိုကြော်ထားတာအဲ့တော့မိသားပွဲတော်ကိုခါနေဆက်တယ်ဘယ်လိုလဲဒီကကြည့်ရည်နဲ့ဆက်ကောင်းတွေ့ပြန်ချူတာပါပါတယ်ပါတယ်နဲ့ရောက်ပြီးပွဲတော်ပွဲပါတယ်နော်ပွဲလို့ထားတာဟုတ်ကဲ့ဆောင်ရရီဆောင်ဒီတော့ရတာပြန်ပြဲဘယ်လိုဖြစ်လို့ပါလဲနော်ဆောင်ရရီဆောင်ရရီအခုကနမ်တုံလုတ်ပြမှာပေါ့နော်ဝက်သွေးနဲ့ချက်တက်လုတ်ပြမယ်ဆိုတော့မတို့ဒီဟိုဟာအသားလုံးပါမယ်ပြီးရင်အသားလွှာပါမယ်ပြီးတော့ဝက်သေးဝက်သေးပါတယ်သားပေါင်းပါတယ်ဘာသာစုပ်နော်ဟုတ်တယ်စုပ်မယ်အမအသားတွေအများကြီးထည့်ပေးတာဟမ်ဟယ်လိုပြီးတော့စီချက်ထည့်တယ်နာမည်ထည့်တယ်ယူကောင်းမုံထည့်တယ်ဒီနမ်တုံရဲ့အရတာဧဝရတာပေါ့နော်အိုင်ပင်စိမ့်နေထည့်ပြီးတော့အဲ့ဒီသွေးဆက်ထားတဲ့ဟင်းရည်ကိုဒီပေါ်လောင်းချနမ်တုံကြာနောက်သွေးလောက်ခိုင်းတော့ဗျာ။နောက်တော့မရှိဘူး။သွေးမရှိဘူThank you.
ဘဝဥဆောင်လို့ပြမယ်နော်ဘဝဥဆောင်ကြတော့ဘာတွေပါတာလဲဆိုတော့လေဒီမှာနှလုံးပါတယ်ပြီးတော့ကော်လံဘတ်သားဆိုတာလေရွတ်လေးနဲ့အသားလေးနဲ့တွဲရက်လေအဲ့ဒါပါတယ်ဥချိုပါတယ်ပြီးတော့အသေးပါဝက်သေးလည်းပါတယ်ဗောနအဲ့သူကတော့ကလီစာအစုံပေါ့ကလီစာစိုက်တယ်ပြီးတော့ပါလုံးပါတယ်ဒီနေ့ဒီဘဝနဲ့ဝါချင်ရတဲ့ဘောပါမယ်။ဒီနေ့ရောပြောလို့ရတယ်ဒီပါဝင်ပစ္စည်းတွေပြင်ဆင်ရတာလည်းအချိန်အများကြီးပဲရတယ်။ဝဟင်းရကြတော့ဒီတိုင်းအဖြူတယ်ပေါ့နော်။အဖြူတယ်စုပဲအချိုစားနေတဲ့လူတွေကြတော့အဲ့လိုဝဟင်းရဒီလိုဟင်းရကြည့်ပေးပေါ့။ဒါဆိုရင်တုံရမ်းပါနဲ့ကြက်တုံရမ်းဆိုရင်ကြက်ပေါင်ပါမတို့ဆက်ထားတဲ့တုံရံနှစ်ပေါ့တုံရံနှစ်တုံရံနှစ်ထည့်တယ်ပြီးတော့တုံရံထဲမှာဆိုရင်မြေပဲပါမြေပဲပါတယ်ဆက်ကြရင်ရုပ်ပြီးနည်းနည်းထည့်ထည့်တုံရံကလည်းကိုယ်တိုင်ဆက်ပေါ့တုံရံကလည်းကိုယ်တိုင်ဆက်တယ်တုံရံအနှစ်တို့အတော့အနှစ်တို့အမတို့ကို recipe နဲ့ကိုယ်